Hello, my name is Lava. Chano David look over there. No, David, Bob, no, Dini. Chano, first assignment, no. Akuma look over there, no. Hello, my name is Lava. Chano, who are you? Yan, Tayara, and Yamani, Parebo, no. Now, got up. Now, got up. Chow Yi, Tao, Chono, a chase. Chase River look over there. Dina, my young idea. So, Dini, the Kalebo, no, miss it. ဒီနေပေါ့เนาะကျွန်တော်YouTube channel ကိုတယောက်နဲ့တယောက်subscribe လုပ်ပေးဖို့ကိုညီဖို့တယောက်နဲ့တယောက်ချင်းချင်းကိုညီပြီးမှာပေါ့เนาะအားလုံးလေးပေါ့เนาะ ကိုကအဲ့ subscribe လို့like လို့လာလို့ချင်း subscribe လို့like လို့ရခြင်းပါလေအဲ့ချိန်မှာကိုတခါတည်းတခါပေါ့เนาะ ¥1,000 subscriber ตัวไอ้อปอว่า အဲ့ဒီကော်ပီကိုဟောကိုကျွန်တော်YouTube app ကိုသွားမယ်အဲ့ကိုသွားပြီးမှအဲ့နေရာမှာကျွန်တော်တို့ကဒီ search box ထဲမှာအဲ့ဒီကျွန်တော်copy ဟောအဲ့မှာpaste လုပ်ပြီးမှကိုက search နေလိုက်ပြီဆိုရင်ကျွန်တော်ခုနကျွန်တော်ရဲ့အဖွက်သားတွေကျွန်တော်ရဲ့လောက်ပုတ်ကိုင်ဖက်တွေပေါ့နော်အဖွက်သားရဲ့ဟောပေါ်လာမှာဖြစ်တယ်နော်အဲ့ အဲ့ဒါပေါ်လာပြတယ်အဲ့ဒါကိုကနေမယ်နေပြီးပြီဆိုတော့ねကိုကဘာလုပ်လို့ရလဲဆိုရင်နေပြီးပြီဆိုတော့ねကိုကကြည့်နော်နေပြီးပြီဆိုတော့ねသူ့မှာ ¥1,000 subscriber ရတော့မယ်လို့ယူကြည့်ပါတယ်เนาะဒါကြောင့်တယောက်နဲ့တယောက်ကိုညီရင်းနဲ့¥1,000 subscriber ရတော့အောင်ကျွန်တော်စူးစမ်းရင်းနဲ့အတူတူကเนาะအာစူးစမ်းကြပါစို့လို့ကျွန်တော်ဒီမှာတိုက်တွန်းချင်ပါတယ်ကျေးဇူးအရင်တင်ပါတယ်ဒါပဲနောက်မှပြန်တွေ့ကြမယ်เนาะ